တငယ်ချင်းအားလုံးမင်္ဂလာပါကျွန်တော်ဒီတစ်ခါရှမ်းမုတ်ဖက်ထုတ်လေးကိုလှုပ်ပြပေးသွားမှာဖြစ်ပါတယ်။လှုပ်ရတာထင်တလောက်မခက်ပဲနဲ့လွယ်လွယ်ကူကူနဲ့လှုပ်စားလို့ရတာကြောင့်အခုပဲဗီဒီယိုလေးကိုအဆုံးထိကြည့်လိုက်ရအောင်။ပထမဆုံးကြံတကာကိုအရင်ကြိုပါမယ်။ရေ250လောက်ရဲ့ကြံတကာ150 gram နဲ့ကြိုပါမယ်။ကြိုတဲ့အခါမှာဆိုရင်ကျန်တဲ့ကားရီအောက်မှာမကတ်သွားအောင်လို့တော့ခဏခဏမှွေပေးရမှာဖြစ်ပါလေ။ကျန်တဲ့ကားရီအားလုံးအရေပြော်တဲ့အထိချိုးပေးပါ။စားလေးအနေငယ်တော့ထည့်ပါမယ်။ပုပ်ပွက်ဆူလာပြီးကျန်တဲ့ကားရီအရေပြော်သွားတဲ့အခါမှာဆိုရင်ပြီးပေါ်ကချထားလို့ရပါပြီ။မုတ်ဖက်ထုတ်မှာတုံးမဲ့ဖက်ရွက်ကိုကျွန်တော်ရေနွေးလေးနဲ့ခဏလေးမိနစ်နေငယ်အောင်ပြုတ်ပါမယ်။ဒါမှလည်းဖက်လျားပျော့သွားပြီးတော့ထုတ်လို့ကောင်းပါပါ။ကောင်းချင်းဆန်မုန့်250 gram တဲကိုခုနကြိုထားတဲ့ကျန်တဲ့ကရေကိုဖြည်းဖြည်းချင်းလောင်းထည့်ပြီးတော့မှွေပေးပါ။မှွေပေးတဲ့အခါမှာကျွန်တော်တို့ညောင်စည်းကျလာတယ်လို့အဲ့လိုမျိုးစစ်စစ်ပိုင်ပိုင်လေးဖြစ်သွားရင်တော့ရပါပြီ။အရင်မှလို့လည်းမရတယ်လို့အရင်ပျော့လို့လည်းမရပါဘူး။မုတ်တာအပြော့မှာအတွက်ကျန်တဲ့ကရေကိုကျွန်တော်တို့လိုသလိုထည့်နိုင်ပါတယ်။ဒါကြောင့်ကျွန်တော်ကကျန်တဲ့ကရေကိုအနည်းငယ်လေးပိုချိုထားဖြစ်ပါတယ်။အချိုကတော့အချိုကြိုက်တဲ့သူတွေအတွက်ကတော့လည်းကျန်တဲ့ကကိုပိုထည့်ပြီးတော့ကြိုနိုင်ပါတယ်ခင်ဗျာ။ခုလိုပြည့်ချက်ချက်အနေထားလေးရရင်ကျွန်တော်ကတော့နှမ်းတစုံထည့်ပါတယ်မြေဘဲလည်းထည့်လို့ရပါတယ်ကျွန်တော်ကမြေဘဲကိုပေါင်းနေမကြိုက်တဲ့အတွက်နှမ်းကိုထည့်တာပဲဖြစ်ပါတယ်အခုဆိုရင်ရှမ်းမုတ်ဖက်ထုတ်လေးကိုစပြီးတော့ထုတ်လို့ရပါပြီအပြည့်အဝပုံမှာရှိတဲ့ရေတွေကိုကျွန်တော်တို့စက်ကူနဲ့တုပ်ပေးရမှာဖြစ်ပါတယ်။တုပ်ပြီးသွားတဲ့အခါမှာမုတ်သားကဖက်ရွက်ပုံမှာမကတ်အောင်ကျွန်တော်တို့နှင်းချက်တဲ့အစီပေါ့နော်။လေကိုပပလေးတုပ်ပေးရမှာဖြစ်ပါတယ်။အခုဆိုရင်စပြီးတော့ခုနကနေထားတဲ့ကောင်းချင်းမုတ်သားလေးကိုဖက်ရဲအလေလေးကိုထည့်လို့ရပါပြီ။ထည့်တဲ့အခါမှာဖက်ရဲရဲ့အကြီးသေးပုံမူတည်ပြီးတော့ကိုမုတ်သားအပြင်ကိုရှမ်းမထွက်သွားအောင်လဲအနှဲငယ်ပဲထည့်ပေးပါ။ကျွန်တော်ကတော့ဖက်ရဲကိုနှစ်ထပ်မထုတ်ပဲနဲ့ကျွန်တော်ကလိတ်ပြီးတော့ထုတ်တဲ့ပုံစံလေးသွားပါရယ်။ဒါကတော့ဖက်ရဲပုံမှန်မူတည်ပါရယ်။ပြီးတော့ရင်အနောက်ကိုပြန်ခောက်လိုက်ပါ။ကျွန်တော်ကတော့ဒီမုတ်ဖက်ထုတ်ကိုကျွန်တော်ကလုံးဝကိုတွားကြထုတ်ရလဲမတုံးတလို့တခြားဘာကျိုးနဲ့မှလည်းမပတ်ပါဘူးဒီတိုင်းလေးပဲခောက်ထားတာဖြစ်ပါတယ်ပေါင်းမဲ့အူတဲ့ကိုခုနကကျွန်တော်တို့တခုချင်းစီထုတ်ထားတာလေးကိုအစီအီလေးထည့်လိုက်ပါမယ်။အစီအီထည့်ပြီးတဲ့အခါမှာဆိုရင်ကျွန်တော်တို့ပေါင်းတဲ့အူကိုစပြီးတော့ပြင်လို့ရပါပြီ။မိနစ်30လောက်ပေါင်းပြီးသွားတဲ့အခါမှာအရသာရှိတဲ့ရှမ်းမုတ်ဖက်ထုတ်လေးကိုသုံးဆောင်လို့ရပါပြီ။အခုလိုကျွန်တော်ထင်ချက်တဲ့ဗီဒီယိုလေးတွေကိုအစအဆုံးကြည့်ပေးတဲ့ပင်ငယ်ချင်းအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်။ဗီဒီယိုလေးကိုနှစ်သက်ပါက like share subscribe လုပ်ပြီးတော့အားပေးကြပါအောင်ခင်ဗျာမင်္ဂလာရှိသောနေ့လေးဖြစ်ပါစေ။